ဒီဇလန်တွေကတော့ဟိုစေးတလုံးပေါ့เนาะအခုနောက်ဆုံးဟိုကျွန်တော်ပါတဲ့ကားမှာပြသွားတဲ့ကားကြအဲ့ဒါကြတော့ဟိုအခုမှရိုက်တာမဟုတ်ဘူးလွန်ခဲ့နှစ်လောက်ထဲကရိုက်တာဆိုလေအခုမှအဲ့ဒါ on end တက်တာပါလို့အခုလည်းလောလောလည်းအကုန်လုံးလည်းပြန်ပြီးတော့ရိုက်နေကြပြီဆိုတော့ဟို101ချစ်ချင်းဆိုရဲဇလန်တွေလေးရိုက်နေပါတယ်ဝမ်းသာပါတယ်အဆောင်ကတော့ဟိုဒီလိုကာလကြီးချီနေပါเนาะလူတိုင်းကလည်းဟိုကိုကြက်တဲ့နဲ့ကိုဆိုတော့ဟိုတိတ်ပြီးတော့အပိမယ်လို့တော့မထင်ခဲ့ဘူးပေါ့เนาะဆောင်းတော့ဟိုတမန်ဟိုတက်လာတဲ့အချိန်မှာဟိုရန်အပိကြတော့ဟိုစိတ်ထဲမှာမထင်အတိုင်းမသိလဲဟိုဝမ်းသာပါတယ်ဟိုကိုလှုပ်တဲ့ character လေးကိုလည်းအားလုံးပဲဟိုဟိုနေရာတိတ်မများပဲမယ်တော်တော်များများအရန်တတိထားမိသွားတဲ့အတွက်လဲကျေးဇူးတင်ပါတယ်လို့ဟုတ်အဲ့ character အတွက်လဲဟိုတည်တည်ကြာကြာကျွတ်ကျွတ်စားစားအဲ့ character အတွက်ပြင်ဆင်မှုပိုင်းကလည်းဟိုကိုတယောက်တည်းပဲလုပ်ခဲ့တာလीအဲ့တော့ဟိုကိုအတိမတ်ပြုရဲဆိုတော့ဝမ်းသာပါတယ်ကျေးဇူးတင်ပါတယ်ဒီသဘင်ကတော့ပေါ့ဟိုပါပေါ့ထားထားတာဒီဟိုပါတော့အရှိပေါ့အရှိထားထားတာကဒီဂျီယောသူမှလည်းအရှိပဲပေါ့နော်ဂျီယောသူအတွက်လည်းထားထားရင်းနဲ့ဆက်ရှိွားတော့အဲ့ဒါဆက်ပြီးထားထားလိုက်ရင်းနဲ့ဒီကားဟိုပါဟိုရိုက်ဖြစ်သွားပါပေါ့နော်သဘင်ရှိနေဆိုတော့ဒီ character ဆိုလို့ရှိရင်တော့လိုက်မယ်ဆိုအဲ့မှာမုန်းစိတ်မွေးပါရင် never လို့ထားလိုက်ပြီးတော့မှအဲ့ဒါဒီ make up effect make up ဒီပိုင်းနဲ့နည်းနည်းပါးပါးဝေစားဒီပိုင်းနဲ့အဲ့လိုကိုဝေစရာဖြစ်အောင်ဆိုပြီးရတာကိုကကိုပဲလုပ်ရတာပေါ့နော်မှတ်တရရရတော့အများကြီးရှိပါတယ်အဲ့မှာဆိုလို့ရှိရင်ကျွန်တော်ရိုက်တာဆိုလို့ရှိရင်တော်ကြီးရဲ့မှာတော့ရိုက်ရတာပေါ့နော်အဲ့တော်တော်အဲ့လိုမိုးချုပ်တယ်ပေါ့ night scene တွေပဲရိုက်တာများတယ်ဟိုတရေကလည်းဖြစ်နေတဲ့ခါကျတော့လीဟိုမိုးချုပ်တယ်ပဲအဲ့မှာအရန်အီးရာအရန်အီးရာအဲ့မှာမှတ်တရပေါ့ဟိုကိုရန်လင်းအောင်လို့ကိုကြောက်ထက်တော့ပါဆိုလဲအဲ့မှာအခု Facebook မှာဆိုလို့ရှိရင်လည်းတက်နေရသူတို့ပုံတွေဟာမီးရေမှွေးကြအဲ့မှာမီးရေမှွေးပြီးအဲ့ည၄နာရီရောမမရတခုပေါ့နော်အဲ့ဒီညမနက်9နာရီထိုးသွားရိုက်တာထားထိုးသွားခြင်းမှာအဲ့ည၄နာရီလောက်ခြင်းမှာအရန်အေးလို့ဆိုပြီးတော့ခေါက်ဆွဲပြုတ်ခေါက်ဆွဲပြုတ်စားကြအဲ့တော့အမှတ်တရပေါ့အရန်အေးတဲ့ခြင်းမှာအဲ့လိုခေါက်ဆွဲပြုတ်အရန်ပူတဲ့ဟာကိုစားလဲဟာလုံးဝရှင်ထဲမှာအဲ့လိုကိုရီးယားရောက်သွားတယ်လို့ခံစားရတယ်လေအဲမိုက်တော့ကိုယ်ပညာနဲ့ပတ်သက်တော့ကျွန်တော်လည်းဟိုအဲ့ဒါကြီးတော့အဲ့လောက်ကြီးမသိဘူးပေါ့နော်မသိရဲ့ခါကြတော့လည်းဟိုမတိုင်ခင်တော့ဟိုဒရိုက်တာနဲ့ဟိုစကားပြောတာပေါ့ကိုတန်းထိုင်တယ်ပေါ့နော်ကိုတန်းထိုင်ဆိုတော့လည်းကိုအကူလိုပါပဲကိုလိုပဲဆိုတော့သူနဲ့အဲစကားပြောတော့သူပြောပြတာဘာညာအဲ့လိုမျိုးနည်းနည်းပါပါတော့ရှိရေပေါ့နော်ဒါပေမဲ့ဟိုတကယ်လှုပ်တဲ့ခါကြတော့လည်းဟိုအဓိကတော့ကိုစိတ်ပါပဲစိတ်နဲ့မှုထည့်ပြီးတော့လှုပ်တာဒီကိုယ်ပညာရေးပိုင်းကြတော့လည်းဟိုဆရာကြတော့လည်းသူလလန်းမိသလောက်ပြောပြတာပေါ့ကိုလည်းဟိုလလန်းမိသလောက်ဟိုတရေကတို့ဒီလိုထိုင်းစကားတွေကအဲ့လိုကဝေတို့အောင်လန်းတို့ဘာတို့နည်းနည်းပါကြည့်ထားပါကြတယ်ဒါပေမဲ့မတူဘူးသူကဒီကိုယ့်ရဲ့ဒီဟိုပါပေါ့နော်မြန်မာဟိုကနဲ့နိုင်ငံခြားဟာနဲ့ကတော့မတူဘူးအဲ့လိုမျိုးရှိတယ်အမယုံလို့တော့မဟုတ်ဘူးဟိုယုံတယ်လည်းမဟုတ်ယုံဟိုတချို့အရာကြီးကြတော့လဲဟိုမြန်မာယူဆမှကြတော့ဖုံးကန်တို့ဘာတို့ဆိုတာရှိရယ်လीဟိုတခါလေကျရင်ဟိုဖုံးနှိမ့်တဲ့ခါကြလို့ရှိရင်တော့အဲ့လိုအဲလှုပ်လို့ရတာတော့ပြူစားတာတို့ဘာတို့အဲ့လိုမျိုးကတော့မရှိရပါဘူးဒါပေမဲ့ကိုကဖះတရားလုပ်တယ်ဖုံးကံမြင့်တယ်ဟိုကောင်းတာပဲလို့တယ်မဟုတ်တာမလို့ဘူးဆိုတော့ဒါတွေကဟိုကြောက်စရာမလိုပါဘူးလို့ဟာကျွန်တော်ဆိုကျွန်တော်အဲ့လိုဟိုဘေးဒင်းနေပါရေဆိုလဲအဲ့လိုဟိုယုံနေမယုံဘူးတော့မဟုတ်ဘူးဒါပေမဲ့ဟိုဟောရင်တော့အပျော်ပေါ့အဲ့လိုပဲပျော်ပေါ့ဟောမှန်တဲ့ဟာလေးဆိုလဲဩဟုတ်တယ်မှန်တယ်ပေါ့ဟိုတော်တော်များများလည်းဟိုဒါကိုဘေးဒင်းဟောရဲဆိုတဲ့ဒါကိုအခြေအနေကိုကြည့်ပြီးတော့ဒါတို့ကလည်းဟိုတွေးလိုက်တာပေါ့ဘလို့ဘာဖြစ်နိုင်မလဲဆိုတော့တွေးပြီးတော့ तू ကပြောတာများပါတယ်အဲ့လိုမျိုးတွေးကြည့်တာပေါ့အဲ့လိုကျွန်တော်ကအဲ့လိုရိုက်ခံနေကြလို့ရှိရင်ဟိုဒါကတော့ဟိုကိုပိုင်တဲ့နေရာမှာကိုရိုက်တာမဟုတ်တဲ့အတွက်ဒီအဆောင်တွေကတော့ရှိရဆိုတော့တည်ရဲ့ဒီတောဆောင်နဲ့တောင်ဆောင်နဲ့ဘာညာအဲ့ဒါတွေကတော့ရှိရမယုံလို့မရဘူးဒါတွေကတော့တကယ်ရှိရပေါ့နော်အရင်တည်းကဟိုဒါတွေကိုဟိုကြော့ရတယ်ပေါ့နော်တောင်းပန်ပြီးတော့မှဒါကျွန်တော်ဟိုသေယုတ်ဆောင်တာပါဒါအမှုပညာဟိုလုပ်တဲ့အတွက်ကျွန်တော်ပွေးမယူပါနဲ့ခွင့်လွှတ်ပေးပါကျွန်တော်အခက်အခဲရှိရင်လည်းဟိုအမြန်ဆုံးပြီးွားအောင်ကူညီပေးပါဆိုပြီးတော့အကုန်လုံးတောင်းပန်ပြီးတော့မှရိုက်တဲ့အတွက်ဘာမှတော့မရှိဘူးကျွန်တော်အဲ့လိုညဘက်ရိုက်တဲ့ဟာကြီးဆိုအဲ့လိုတကယ်ကြောက်ဖို့ကောင်းတဲ့ဟာကြီးပဲရိုက်တယ်အဲ့လိုဟိုတော်ထဲမှာတော့မှပဲအဲ့လိုအဲ့ဟိုမာကလေဟိုကိုရန်လေးအောင်နဲ့စင်းဆိုလို့ရှိရင်အဲ့လိုဟိုဖြင်ကာထားနှစ်ချက်ပဲရှိတယ်ကျန်တဲ့ဟာကြီးကဘေးရဟာကြီးကတော်ကြီးအဲ့ထဲမှာရိုက်တယ်ရှိရလဲရှိတာပဲအမီးလည်းမရှိဘူးလေမောင်မဲနေရအကုန်လုံးအဲ့တော်ကြီးကအာမီးရင်လည်းလို့ထိုးတမီးရင်လည်းထိုးပြီးသွားတာအဲ့ဒီနေရာကိုရအောင်လေ။လည်းဖခင်ရပါရှစ်ခိုးထားတာပေါ့နော်ရှစ်ခိုးပြရရိုက်မယ်ဆိုလို့ရှိရင်လည်းအကုန်လုံးအဲ့ဒါဟိုတောင်းမှန်ဆူတောင်းပြီးတော့မှရိုက်တယ်ဆိုတော့ကျွန်တော်တို့ကတော့ဘာမှတော့မဖြစ်ဘူးပေါ့။အဲ့လိုချားလူတွေအဲ့လိုတီးတတာကြုံတဲ့လူတွေလည်းရှိပါတယ်။အဲ့လိုမရှိရရှိတဲ့လူတွေလည်းရှိတယ်ပေါ့နော်။ကိုကတော့အော်ရှိရင်အေးပေါ့ဖခင်ရှစ်ခိုးလိုက်ပေါ့ဖခင်တရားတော့အမြဝေပေးလိုက်မေတ္တာတော့ရပါ냐အဲ့လိုမျိုးပဲပြောလိုက်တာ။ဒီနေ့ကြတယ်ကကြတော့ကိုဒီ location တွေပါနေတာကြတော့ပင်းနေရမှာ။ဟုတ်ပင်းနေရမှာ။ပင်းနေရမှာတော့ရိုက်ထားတာ။ဘယ်နဲ့တော့အာကျွန်တော်ကတော့အရင်မကြအောင်ကျွန်တော်က2လောက်ပဲကျန်တဲ့လူတွေကတော့ဟိုက6လောက်ရှိမှတနေ့ဟာ
ပရိသတ်တွေကြတော့ဟိုကိုယ်ကြည့်ပြီးတော့ဟိုတချို့ကြတော့လည်းဟိုချောတယ်လို့ပြောကြရပါတော့ဒါပေမဲ့အဲ့ဒီမှာလှုပ်ထားတော့ကိုယ့်ကိုရုပ်ဆိုးအောင်လှုပ်ထားတာတကယ်ကြောင့်ဟိုအမွှေးရင်နဲ့ပြရမလားဟိုရင့်အောင်လို့ပြီးတော့အဲဒီမျက်မှောင်ကျုပ်အမြဲစကားပြောတာဆိုအဲ့လိုမျက်မှောင်ကြီးကျုပ်ပြီးတော့ပြရမလားရုပ်ဆိုးအောင်အဲ့လိုမျိုးကြီးကြည့်ပြီးပြောရတယ်ဟိုတချို့ကြတော့လည်းဟိုဟိုချစ်ဖို့ကောင်းတယ်ချောတယ်ပေါ့ဟိုတချို့ကြတော့လည်းဟိုဩတိူးဆောင်တာတော်တော်ကောင်းတယ်ပေါ့နော်အဲ့လိုမျိုးကြီးကြားရတော့အရန်ဝမ်းသာဟိုအဓိကတော့ဟိုကျွန်တော်ကဟိုချောတယ်ဆိုတာတက်ဟိုကျွန်တော်လှုပ်ထားတဲ့ character ကိုဒါသူတယောက်ဆောင်တာဟိုကောင်းနေပေါ့เนาะတကယ်ဟိုအဖြစ်တယ်ချို့ရဆိုအဲ့လိုလာပြောကြရဲ့ပြိသက်တွေထဲမှာရှိရပေါ့เนาะဟိုတကယ်ကြည့်ပြီးတော့ပေါ့เนาะဟိုဩကျိုးတော်အဲ့လိုတစ်ချက်ချက်စကားပြောလိုက်ရင်ကျိုးရတော်ချမ်းချမ်းဝါးရဲ့သူကြည့်တော့အဲ့လိုဆိုအရန်ကျင်းတတ်တယ်ပေါ့ကိုလှုပ်ထားတဲ့ character ဒါဟိုကိုတက်ဝင်တယ်ပေါ့အဲ့ဒါလေးတော့ကျင်းတတ်ပါတယ်ဟုတ်ဦးလေးနဲ့အတိုင်းပဲဖြစ်တာဝတ်စားစင်ရင်မှုပိုင်းပေါ့ character ပြင်ဆင်မှုပိုင်းဝေးအဲဘယ်လိုဝေးရမလဲအဲ make up ဆိုလို့ရှိရင်ဘယ်လိုလုပ်ရမလဲအညူလားဘာလားအဲ့အဲ့လိုမျိုးပေါ့เนาะစကားပြောတာအစအဲ့တော့ခုကျွန်တော်ရိုးရိုးစကားပြောနေရတယ်မတူဘူးအဲ့ထဲမှာပြောရဲပုံစံအစားလေးအဲ့လိုကျွန်တော်ကအဲ့လိုဟိုလုံးဝဒီဟိုပါပေါ့ဟိုစုံးလို့အဲ့လိုကဝေလို့ပေါ့နော်စကားပြောတာအစားလို့သူတို့ပြောတာကြောက်ဖို့ကောင်းတယ်ပေါ့နော်ဒါတော့ကိုယ့်ကိုမွေးထားတာပေါ့နော်အဲမွေးထားတယ်ဆိုတော့အဲ့ဒါဒီ character ဘိုင်းနဲ့ပတ်သက်တာဒီဟိုအဝတ်စားကလည်းကိုယ့်ကိုပဲအကုန်လုံးပြင်ဆင်တာဆိုတော့အဲဒီအဝတ်စားနဲ့ပတ်သက်တာတွေပါကြီးအကုန်လုံးအဲ့ဒါဦးလေးနဲ့ပဲတိုင်ပင်ပြီးတော့အဲ့ဒါလုပ်ဖြစ်တာအဲအတူတူတော့မကြည့်ပြဘူးဒီရဲ့ဘိုင်းကျတော့ကျွန်တော်ကဟိုတိတ်မအားတော့လေဟိုဟိုမကြည့်ပြဘူးအမှန်တိုင်းပြောရင်ဟိုပရိသတ်ပြောတဲ့ဟာကိုပဲဟိုပြန်ပြီးတော့နားထောင်တာအများကြီးပေါ့နော်အာအကိုကြီးဒီနေ့တော့ဟိုပါနေတော့ဘယ်ခန်းလေးဟာအကိုလောကအရင်မှတော်တော်ကောင်းနေဆိုပြီးအဲ့လိုတချို့ကြီးကလည်းအဲ့လိုဟိုဖိုင်လေးတွေပြန်ပို့ပေးရရှိရဲ့အဲ့လိုသူတို့ကြည့်ပြအားပေးပြီး screen shot လေးဖြန်းထားတယ်အဲ့အလေးကြည့်ပြီးတော့ပြန်ကြည့်ရလေးရှိကိုကကိုတော့ဟိုအစားဆုံးတော့ပြန်မကြည့်ပြဘူးဒါပေမဲ့အဲ့လိုကိုကကိုမကြည့်ဘဲနဲ့ကျွန်တော်ကပရိသတ်ပြောတဲ့ဟာကိုပဲပြန်နားထောင်နေတာမှန်တိုင်းကြောက်ကိုကကိုကြည့်ပြီးတော့ကိုကကိုကြိုက်နေရင်အားမစင်မပြေဘူးလားကိုကြိုက်လို့မရအောင်ပရိသတ်ကြိုက်မှအများလက်ခံမှုလို့မှာဆိုကျွန်တော်ကတော့ဟိုအရင်ကြီးတော့မမျောလင့်ထားတော့ဒါပေမဲ့အကောင်းဆုံးတော့ကျွန်တော်စူးစမ်းပြီးလုပ်ထားတယ်ဒါပေမဲ့ပရိသတ်ကကြည့်ရဲ့ချိန်မှာဩကိုဒါအများကြီးတောက်လျှောက်ပေါ့နော်ဟိုဒီရပိုင်းဆိုလို့ရှိရင်လို့ဟို Facebook မှာအစား like တွေရောဟို follower တွေရောဟိုအရန်ကိုတိုးလာရပေါ့နော်စီးလည်းအရန်မများပဲနဲ့ပေါ့နော်ဒီတပိုင်းတစလေးပြတာကိုလုပ်တယ်ဆိုတော့ဒါဟိုကိုကိုယ့်ရဲ့ character ကိုသူတို့တကယ်ကြိုက်ကြလို့သဘောကျလို့ဆိုတာပေါ့နော်အဲအမျိုးလေးပေါ့ဟိုအဲ့အတွက်ကတော့ဟိုပေါ့နော်ဟိုကျေးဇူးတင်တယ်ပေါ့နော်ဒီ character လည်းဟိုကိုအများကြီးမပါပဲဖြစ်တယ်ပေါက်သွားတဲ့အတွက်ပေါ့နော်ဟိုကျေးဇူးတင်ပါတယ်လို့ဟိုနောက်လဲဟိုအကုန်လုံးဘဲ character ပဲဖြစ်ဖြစ်ကျွန်တော်ကဟိုကိုယ့်ဘက်ကအကောင်းဆုံးပြင်ဆင်ပြီးကြိုးစားပြီးလုပ်သွားပါမယ်လို့အာဒီကားနဲ့ဆိုလို့ရှင်1 2 3 4 4ကားမြောက်တော့ရှိပြီတဲ့ဟာကိုစင်စာပြေတို့အရေးတို့ပြီးတော့ဂျီဟောသူတို့ပြီးတော့အခုဒီမှာဒါစေတလုံးပေါ့နော်ဟုတ်4ကားမြောက်တော့ရှိဟုတ်နှစ်နှစ်တောင်ကြာပြီဆိုတော့သိရမလားဩအခုမှကိုကားလေးဟိုကိုမျက်နှာလေး screen လေးပေါ့ပြန်ရောက်တယ်ဆိုတော့လေဟိုဝမ်းသာတာပေါ့မှာလေဟိုမထင်မှတ်တဲ့အချိန်မှာပဲဟိုအကုန်လုံးဟိုဖြစ်နေတဲ့အချိန်မှာပဲဒီလိုမျိုး screen ပေါ်မှာလာပြတဲ့ခါကျတော့ကိုလည်းဟိုအလုတ်ရရယ်ကွာတခြားဒီဒါကိုကိုတည်ရယ်ဆိုတော့တခြားအလုတ်ဒီပါကြီးလဲဟိုကိုအတွက်ပို့ပြီးတော့အဆင်ပြေရတယ်ဝမ်းသာပါတယ်ဟုတ်